ဒီကနေ့နနက်ခင်းတော့ဆ ਿਆ နှင့်သူမှာရှားပါးစွာပြည်လေ၍စိတ်ကြည်လင်သောနနက်ခင်းတစ်ခုဖြစ်ခဲ့သည်ကေတီအိမ်နာကြာပြီးမှပထမအဦးဆုံးเจ้าတဲ့သူရောက်တည်နေလေဖြစ်လေသည်ဆောင်းနှောင်းနှစ်ကျင်းများကမန္တလေးတစ်မြို့လုံးကိုပိန့်ပိန်အောင်ခြာစည်းထားသည့်အထည်တွင်ကေတီတို့ခြံဝန်းကလေးကနှင်းအကြဆုံးဖြစ်နိုင်သည်နနက်လင်း၍ဗတင်းတကားဖွင့်လျင်ဖွင့်ခြင်း နင်းတူကိုမြင်ရသောအခါသူမစိတ်ကြည်လင်စွာပေါပါသွားသည်ဆီယာ၏နှင်းနှွေတိတ်လာသည်ထကြည်စံမှဟုပင်ဆီယာကိုတိုင်တယ်၍ပြောွှင်မိသည်ဆီဟာကလည်းဒီကနေ့မှထူးထခြားမိုးလင်းကလေးကအိမ်ယာပေါ်မှာစင်းယူလျက်ချစ်ချင်းဤအမှုပညာဟုသောစာအုပ်ကိုဖတ်နေလေသည်ဤစာအုပ်ကို ဘပုန်တဲမှလူက"သူမဖျန်းငါထားခြင်းဖြစ်ကြောင်းဆေယားကိုပြောလျင်ဆေယားအီဆာအုပ်ကိုနှယံစီသို့လွှင့်ပေါက်ပြန်มาသေးကြသည်။ထို့အတွေးဖြင့်သူမတိတ်တိတ်ကလေးပြုံးနေကလေးသည်။သူမကြောင်းသောခဏဤအဝဲအစားလဲတော့ဆေယားကစာအုပ်ကိုလက်ညှိုးဖြင့်ညှက်ပိတ်ထားရင်း"ကရင်ပေါ်တင်မလှဲထိုင်ကလမ်းကြီးနေ၏။"ဂီတိအင်းကြီးကျဲတီရီတဲမှအဲ့ဒီကျဲတီလေးကို ဟုတ်အကြိုက်ဆုံးပဲသူမှသည်တွေ့လက်ဆခွင်းတက်ကျဲတီလေးတွေကိုငုံကြည့်ကဆင်ရကိုစိတ်လိုလက်ရပြုံးပြလိုက်မိသည်ကျဲတီကလေးများမှာလက်တန်းလုံးလောက်လုံးပတ်ရှိသော Cherry ตาဂျပန်မှရောက်ကလေးများဖြစ်၏အေယုကအရှိတလက်မှအကျော်သည်ဖြင့်ထိုးကျဲတီကိုပျော်ပြောင်းပါလျသောအင်ဂျီစားဖြင့်ပြုလုပ်သည့်ခွင်းသေးသေးကျဲကလေးများထည့်တွင်သာတတ်လို့ရသည် မဟုတ်လျင်ဇာလိုသူပိတ်သောခြိပြင်းပြုလုပ်သည့်တွင်ဆိုလျင်အယုဒ္ဓကူလုံးတွင်သေးသို့ထဲ့တွင်၍မရချေ။ဒါမမေရဲ့လွန်ခဲ့တဲ့အနှစ်20ကြာကြယ်သီးကလေးတွေလေးဆီယာ။ဆီယာကြိုက်တဲ့ဆိုရင်မမေစီကကေတီဓမ္မတိုက်ခေရဂျိုးနဲ့သွားပြီးရခိုင်လုံချိချိန်ကိုဆင်ရသဘောကြဝတ်လိုက်ပြီးနောက်လွှဲနေကြလက်ပွေအိတ်အကြီးကြီးကိုပကုံးမှလွှဲပြီးအိမ်ရှေ့ထွက်လိုက်သောအခါ ဆရာကစအုပ်ကိုလက်ကညက်ကိုင်းရဲ့ဂီတီထွက်ရာချက်ဝင်းပေါင်းအထီလိုက်ပို့သည်ဆရာဌာနကိုဘယ်အချိန်လောက်လာမှာလဲစပိန်ဘဲကိုဆရာကအတန်အမြအောင်ဆွဲဖိကြည့်ရင်ကပြုံးသည်နေ့လဲထမင်းစားချိန်လောက်ပေါ့၁7နာရီလောက်เนาะဟုတ်ကဲ့ဟိုမိန်းမတစ်တိုက်စားနောက်ကြမေတန်ကိုဆရာခန်းနိုင်အောင်အားတင်းခဲ့เนาะစိတ်ပူတယ်လို့လှမ်းပြောပြီးတော့ တေဇုတင်ပါれဟုပြောရင်ဆရာကသူ့လက်ထဲမှဆအောင်ဖြင့်ဂီတိနှဖူကိုခပ်ဖောဖွာလှမ်းရိုက်လေသည်ဆရာတတ္တာဟုမျက်စိတဖက်မှိတ်လျက်ခလေးဆန်ဆန်နှုတ်ဆက်ခဲ့ခြင်းအထီးသူမယင်ထဲမှဆဆွေမြမြချစ်ခဲ့မှုတို့ယောက်ျားတရာကိုလုံးဝတတိမရခဲ့တာအမှန်ပါပဲယင်မျိုးလုံမှမင်္ဂလာလန်းတရှောက်စပိန်နေရင်လေးကလေးပင်ချွန်လိုက်မိသည်အင်းဆရာက nga li chuna ko ma chai ba ba la hu tadhiya ga ma gamang ganan nakhan tin tin se pye lai di jao ma sadong tete mi mi glei ne kwin che di tet yin bong paw paw glei ne sia ma li ha aim ma tishat apwa ji ri pha lia pha lia wet pi smoky tishin ri li chun lei me lo ku ne ne ma ma twe kae mi bu kwa hu sia ga khan ni ni pyo da i sia ตาဖြင့်จม่าကိုလက်ထက်မိတာကို骂တယ်လို့မြား။နောင်တရသွားသလားဟု။သူမစိုးရိမ်တကြီးမိမိသည်။ဆီယာကနှခမ်းပါးကလေးကော့ပြန်သွားအောင်ရီမောယင်း။"ကိုဘယ်နောင်တရပါမလဲ။ကိုမိမရဲ့နှကိုွဲပုံစံကိုပိုထောင်ချစ်မိတေးတယ်"ဟုပြောခဲ့ပူ၏။သူမဆီယာစကားကြောင့်အနေငယ်ရှက်သွားကာ"ကျေးဇူးတင်ပါတယ်ဆီယာ"ဟုခတ်တူတူကလေးပြန်ပြောခဲ့ရသည်။ ဆရာဇနီးအဖြစ်အိနောင်တဲ့ဘဝမှာနေသားကြာသွားပြီဖြစ်တော့ဂီတီကိုစိတ်ကြည်괴မှုတစ်ခုစီတို့တွန်းပို့လိုက်တော့အဖြစ်အပျက်သည်၄လဲသမင်းဆားခြင်းမတိုင်းမီကလေးမှာဖြစ်သွားသည်ဒေါ်ဂီတီဧတဲ့ဟုအခမ်းဝါမှာဆရာမတယောက်လှမ်းအော်ခေါ်လိုက်ခြင်းအသည့်သူမစိတ်ထဲမှာဆရာသာရှီနေခဲ့သည်ဆရာကလည်းသူတို့စားနောက်လูกအောင်လှမ်းခေါ်နေရသည်လားကိုနှစ်နှစ်နေခဲ့ပူရတဲ့အခမ်းပဲ ဝင်လာလိုက်ပြောဟုသူမဒေါပပွားခက်ရွတ်ရဖြစ်တွေးလိုက်သည်ပြီးမှဆင်းရကိုသူမကိုကျင်းစာသွားသည်အီလီသူသဘောနဲ့သူဒီချောင်းနဲ့ခွဲခွာပြီးကနောက်ပထမဆုံးအချိန်ဌာနတွေကကိုမိမဆီလာရတဲ့လက်ထောက်ကတိကတယောက်ဟာနည်းနည်းတော့ရှူတူရှန့်တတ်နေမှာပဲသူအတွေးဖြင့်အနှဲငယ်ပြုံးလျက်အခမ်းဝါသူခက်တက်တွယ်ရှောက်သွားလိုက်၏ အခန်းထဲပြန်ဝင်လာတော့ဆီယာမာနှင့်မျက်နှချင်းဆိုင်မိစဉ်ဆီယာမာမျက်နာမှာမျောလင့်ထားသည်လိုပြုံးစီစီအမှုအရာမတွေးရသဖြင့်တဲဟုတ်ပါလားဟုချိန်နေစေအခန်းပြန်ထွက်လိုက်တော့မှမမျောလင့်သောလူတယောက်ကိုပြုံးကနေမျက်နှချင်းဆိုင်နိုင်ရတော့သည်မင်္ဂလာနက်ခင်မာကေသည်ဖျားကြီးဒီမရှိကလူသည်ဇန်နဝါရီတစ်လလုံးလုံး သူမတွင်ယူတွေ့တမ်းမျှော်လင့်ဆောင်စားခဲ့သူပါတကားမြင့်မှန်ထူထောင်မှညိုလေသောမျက်ဝန်းများတည်နှခမ်းများနှစ်အတူကြည်လင်စွာပြုံးနေကြသည်သူမဤနှလုံးသည်စီးမဲ့ကမ်းမဲ့ပင် мян ဆန်စွာခုံရက်ရှိ၏သူမနှခမ်းများရုတ်တရက် छौ တွေသွားသည်ကိုမိုးဝေသူမတအံ့တဩရွရွပြီးမှခဏကြာမှမင်္ဂလာပါဟုနှုတ်ဆက်လိုက်ရသည် သူသည်အဝါနုဖြော့ဖြော့အစင်းကလေးများပါသောရှက်အင်ကြီးကိုတထောင်ဆစ်အထက်၌အပြားကြီးကြီးခောက်လျက်ဝတ်ထား၏။ခါမှတော့အပြာနုရောင်ချင်းပေါင်းမီ walking shoe ဤအထက်စီချမှတိမ်၍သွားသောခပ်ပော့ပွားအသားပျော့ပျော့ပေါင်းမီဖြစ်သည်။ဖြူဝင်သောသူ့ဘေးဘက်လက်ပြန်မှနာရီလက်ပတ်ကျိုးအနက်ကလေးပေါ်၌ဟူလုံးကားလိုပင်တန်လန်းပုံကျိုးသုံးကျိုးရယ်ရွှေကျိုးပြော့ကလေးကို မွေလေးမွေကောင်ရစ်ပတ်ထားစဲဖြစ်သည်ရှင်ရှင်ပါလာလောက်တာလေရင်သူကထုံးစံအတိုင်းမပွင့်တပွင့်ပြုံး၏မနေ့လေးကူလားဓမ္မမဟုတ်မြမသာဌာနကူလားသူ့အတ္တမှာရခင်ကားထက်နူးညံ့တိမ်မွေသွားသလိုပဲနှစ်ခုလုံးပေါ့မနေ့လေးကိုကိုကို့အဖြစ်လိုက်လာတာပါပြင်တဲ့လူမျိုးနှစ်ယောက်နဲ့ဈာမဲလူမျိုးတစ်ယောက်အဖွဲလေ ကိုတို့မနှီးကမှရောက်တယ်။မြမသာဌာနကိုလာတာတော့မင်းစီကိုလာတာပေါ့။ဒုက္ခပါပဲလား။ကျမကိုတတိယလိုဝင်လာခဲ့တာလို့တော့ကျေးဇူးပြုပြီးမပြောလိုက်ပါနဲ့လားကွယ်။သူမလက်ဖြားများချက်ချင်းအေးဆက်တုံရင်လာကြသည်။ကျမစီအေးလေကိုကိုစာအုပ်ကလေးများငှားနိုင်မလားလို့။ဘာစာအုပ်လဲ။ပကံလုံးကငှားတဲ့စာအုပ်ပေါ့။တရက်ပဲငှားပါ။ မင်းအပြန့်ညက်နေကိုပြန်ပြေးမှာပါ။သူမသူ့မျက်နာကိုတည်ဒီလက်လို့ငေးမောကြည်နေပြီးတော့ဒီ။ဘာသဘောလဲ क्वे မောင်မှာအဲ့ဒီဆောင်းရှေ့ရဲ့မဟုတ်လား။သူမဤနှလုံးသည်ပူပင်သောကဖြင့်ရုတ်ချီလေးလံလာခဲ့သည်။သူကကတီဤရင်ပုန်းအင်းကြီးမှာချယ်ရီဒါအယုတ်ကလေးများကိုသဘောကျသလိုခပ်ပြုံးပြုံးကလေးစိုက်ကြည့်ပြီးဘဲနဲ့လေ ကိ S <S ုကိုရုံကြည်စွာငားမဲမဟုတ်လာရင်ဟုတ်ကဲ့အဲဒါပေမဲ့အခုတော့ဘယ်ပါမလဲတိပါတယ်မနှက်ပြက်မနှက်ចောင်းလာရင်ဒါယူလာခဲ့ပါကိုမနှက်စောစောဝင်ယူမယ်เนาะဒါမှမဟုတ်အခုညနေအိမ်ကိုလာယူပါလားကိုမဟုတ်ဝေးအင်းသူမှခက်ခဲစွာအတင်းပြောင်းပြလာ ਈ จิม่าမနှက်ပြက်ចောင်းလာပြဖို့မទីချာလို့ပါနောက်ပြီး ကျမရဲ့ခင်မုန်းနဲ့လည်းမိတ်ဆက်ပေးခြင်းလိုပါထိုစကားကိုသူမပြောဖို့အာယူလျက်ပြောမထွက်ခဲ့ပါပြောလိုက်လေကေတီဒါမှသူအိမ်လာလို့မိတ်ဆက်ပေးတဲ့အခါသူမျက်နှာမပြက်အောင်ကြိုတင်ထိန်းချုပ်ထားနိုင်မှာပေါမဟုတ်ဘူးကေတီခင်မုန်းအကြောင်းအခုပြောလိုက်ရင်သူအိမ်ကိုလာဖြစ်အောင်မင်းများထင်လို့လားသူလုံးဝလာတော့မှာမဟုတ်ဘူးဒီလိုရောမဖြစ်နိုင်ဘူးလား ကေတီအိမ်တော်ကြာသားတဲ့ကိစ္စကိုသူဘလို့မှခံစားရမှာတော့မဟုတ်ပဲလည်းနေနိုင်တာပဲ။နောက်ဆုံးအတွေ့ကိုသူမှအတည်ပြုလိုက်၏။အကြောင်းမှာသူကလက်ပတ်နာရီကိုငုံကြည့်လိုက်ရင်သူလွှဲနေကြအဝှက်အနှစ်ထဲမှာမှတ်စုစာအုပ်အနှစ်ဖုံးပဘာကလေးကိုထုတ်ယူလိုက်တော့ကြောင့်ဖြစ်သည်။မောင်အာယုန် ਨੇ မှာကေတီဆိုတာမရှိပဲရှီဟောင်သူတေတနာ့စာအုပ်သားရှိတယ် ਨੇ တူပါယင်။ကဲကောင်းပြီ။ ညနေကိုလာယူလာရမယ်အိမ်လေးစာကလေးသူမဤရံမျိ त त ုးလုံးအိမ်လေးစာကိုခက်သွက်သွက်ရေးမှတ်နေတော့သူ့မြမလည်းရရိုင်ကလေးများကိုနာကျင်စွာတစ်ချက်ကြည့်လိုက်သည်ထိုစဉ်မှာပင်ရှေ့တူယူမှနွဲ့နွဲ့ကလေးလမ်းလျှောက်လာတော့မိမိခင်ကိုတွေ့လိုက်ရသည်တိတ်ဆတ်စွာတဲ့မျိုးလုံးတွေနဲ့မှောင်းကိုအကဲခတ်ကြည့်မါကိုကြည်တီမခံနိုင်ပါဘူးကွယ် မိမိခင်ဤမျက်လုံးအကြည့်သည်အပဝဘေးမှမျက်နှင်းစာရဲ့နေတော့ကေတီတို့နှစ်ယောက်ထံมาတာဆွဲမြဲစွာတည်နေဤကေကိုပြတ်မဲ့ကေတီကိုကိုကိုကုညီရဲ့အတွေ့တိတ်ဂျေဆုတင်ပါれပြျော့ပြော့ဆူဆူအချိန်နှမျောလှတော့သူထုံစံအတိုင်းကသောကမျောနှုတ်ဆက်ကခြားကနေပြန်လှည့်ထွက်သွားသည်သူနှင့်မိမိခင်ဤကက်စွာရှောင်းလိုက်ချိန်တွင်မိမိခင်ဤမျက်ဝန်းများက ကိုယ်မိုးဝေအပေါ်မှာစူးဆိုင်လျက်ရှိသည်ကိုသူမမကန့်ချိမကန့်သာတွေ့လိုက်ရ၏မိမိခင်သည်ကြောပိပိဖြစ်သောသူရှိရာသို့နောက်ပြန်လှည့်ကြည့်လိုက်လေသည်တကူလုံးလေးလံထိုင်းမှိုင်းသွားသောဂီတီကတော့ပြေတနာသည်ညက်နေအရောက်သည့်အထီးဆောင်းဆိုင်နေလိမ့်မည်မဟုတ်ကြောင်းရိပ်မိလိုက်၏ဂီတီခံမှန်းသည့်အတိုင်းပြေတနာသည်နေကင်းထမင်းစားချိန်မှပင်စတော့သည် ဆရာသည်သူမှသည်အချိန်အတိုင်းစစ်တန်ရာကြီးခွဲပြီးချိန်တွင်မြမာသာဌာနသို့ရောက်လာခဲ့သည်ဆရာမအီစပွဲတွင်ဆရာသွားရောက်နှုတ်ဆက်နေခိုင်မှရေမောရှင်ပြနေသောဆရာမျက်နှာကိုဖြက်ကနေဖြက်ကနေလှမ်းလှမ်းကြည့်ရင်းဤအပျုံများတိတ်ချရှေးခတ်မှမဟုတ်ဟုတွေးလိုက်မိလေသည်မိမိခင်တယောက်ဆရာစီတွား၍ရေမောနှုတ်ဆက်နေသည်ကိုမြင်ရသောအခါ သူမ၏ထင်မြင်ချက်မှာပို၍တိကျသွားတော်သည်။သူတို့ဘာစကားတွေပြောနေမှမကြားရတော့လေ။ကိုမိုးဝေနှင့်ပတ်သက်မိဟုသူမခန့်စားလို့ရနေသည်။တမမကြီးစားသောဆိုင်သို့လမ်းလျှောက်သွားကြပြီးဆရာကစကားစတော့သည်။ဆူဆူကဂီတိစီကိုအဲ့တဲ့တယောက်လာသွားတယ်ဆို။ဟုတ်တယ်ဆရာ။အဲ့ဒီလူဟာမိုးဝေပဲမဟုတ်လား။သူမတအံ့တဩဆရာကိုလှည့်ကြည့်လိုက်၏။ ကျမဆေရကိုအဲ့ဒီနာမည်တကားမှမပြောဘူးဘူးနဲ့တူပါရယ်ဆေရဒီနာမည်ကိုဘယ်ကသိခဲ့လဲဆေရကမထူးဆန်းသလိုခက်ပြုံးပြုံးငေးမောလျက်မအီအီတွယ်စီကိုမေးကြည့်ထားတာဟုဖြီးသည်ဆေရဤမနာလိုဝင်တိုးစိတ်ကိုအကဲဆက်မိကဘာဆက်ပြောရမှန်းပင်မသိတော့ခြင်းသူဘာလာလောက်တာရယ်လဲကေတီပြောတဲ့သူနဲ့အဆက်အသွယ်မရှိဘူးဆိုတဲ့စကားကိုကိုရုံထားပြီးခါမှလိ ဆီယာဟာစကားပြောရင်အနောင်အသွေးလွအောင်ကိုမကြိုးစားဘူး။ "तू ကျမစီကစာအုပ်အုပ်လားငှားရတာပါဆီယာ။""ဘာစာအုပ်လဲ။" "तू မတီတရတရားရုံရှိရောက်နေတော့တရခန်တရောက်ပမာခန်းစားလိုက်ရ၏။""သို့တော် तूमा စိတ်ကိုအတက်နိုင်ဆုံးရှင်းချထားရွေးဖြေပါသည်။""ဦးဖေမောင်တင်ရဲ့ GH လို့ရဲ့ကြောက်စာအင်္ဂလိပ်ဘာသာပြန်ရပါဆီယာ။"ဆီယာကဟဲဟဲပပရီသောအခါ သူ့မှာတော့ بوا သွား၏ဒါခနဲ့တာလားဆရာရန်ကုန်ကနေမန္တလေးအထိလာ nga ရအောင်အဲ့ဒီစာအုပ်ကရှားတာကိုဆရာကျေးဇူးပြုပြီးကျမကိုမတည့်ရောပါနဲ့သူလာတဲ့အကြောင်းပြချက်ကတော့အဲ့ဒါပါပဲနောက်ပြီးသူ့အလုတ်ကမန္တလေးမြို့မြေမြို့တို့ကိုခဏခဏသွားနေရတဲ့ tourist guide တစ်ယောက်ဆိုတာဆရာကိုကျမပြောပြမှုပါတယ်ကိုကိုလေးတယ်မမနဲ့မပြောနေခဲ့တီ စိယမြလုံးကခံမှမှာစိယမြလုံးများကအနှင်းငယ်မျှွေမြတ်တော်များဆင်းနေဤတီတော့ကိန်းပြောစက်မအောင်ကျမမအင်းတော်ရှိပါတယ်လို့များပြောလိုက်သေးတလားမပြောဘူးစိယကိုလဲထင်ပါတယ်မဟုတ်ဘူးသူမအတန်ခတ်ကြဲကြဲအော်ဟစ်ပြလိုက်တော့စိယကမြတ်မှကြောင့်ဤတူတူပြောပါခဲ့သည်ကိုတို့လူတွေဝန်းတော်အောင်ရံပြစ်မပြချစုံနဲ့လား กีตี้သိလှုပ်ရှားမှုကိုစနစ်တကျထိ ंच ထုတ်ဖို့ဘလို့မှမတတ်နိုင်ကြည်။နားထောင်ပါအောင်ဆရာ။တမိနစ်နှစ်မိနစ်လောက်ကလေးစအောင်ငားတဲ့ကိစ္စလုံပန်းနေရတဲ့အချိန်မှာအိမ်တော်ရှိတဲ့အကြောင်းကိုမစီမဆိုင်။မစီမဆိုင်ဟုတ်လားกีตี้။သူမစိတ်ပြက်လက်ပြက်ဖြင့်ညှိညူမီတော်မလို့ဖြစ်သွား၏။မဟုတ်ဘူး။ဒါငါကကအခါအတုံးနေရာမကြတာ။ sorry ကျမပြောစင်တာကဒီလိုလေ။ โอ้สกาอัสสะอัสสะไม่ရှိပဲ ਨੇ တက်တက်ကြီးစွပြောလိုက်ရင်သူရဲ့ရိုးသားမှုကိုစော်ကားရာကြာတော့မလားလို့ပါရိုးသားမှုဆရာသည်ထိုစကားကိုတမမကြီးစားတော့ဆိုင်တဲ့ဝင့်ချိန်တွင်နောက်တစ်ချိန်ထပ်၍ရေရွတ်ပြန်သည်စပွဲတွင်နှစ်ယောက်ထဲထိုင်မိကြတော့မှရိုးသားတဲ့လူတယောက်ဟာစာအုပ်ကိုဖမ်းပြပြီးမိမမပိုးဘူးကြည်သည်မှတ်ထားဟုခတ်တိုးတိုးပြော၏ ตุ้มะคาธีซัวคาวแยญญินเปไลติดีสกาโกรอโกโมวีแบกนาหะลิเมเสียดาฮาโยโยตาทาอภิฏตะคูโลบาผิดโลมะเมนไนทีดาเลเสียเสียกาตุ้มะโกสิเสจียณะคันกะลีชွญทวาอองเปียงลีติบาผิดโลมะเมนไนดะเลโซรอดาฮาตเกโกเมโยตาโลบอแกทาบารอดีโยตาหมุอาจอเอริสาอุกเคสาบาโลผิดทวาบิเล သူမစိတ်ကိုနောက်ထပ်တစ်ခါထက်လျှော့လိုက်ရပြန်ပြီ။ကျမဒီနေ့ညနေအိမ်မချင်းထားရစေစရာ။သူစာအုပ်လာယူတဲ့အချိန်မှာဆရာနဲ့လည်းမဆက်ပြီးပြီးသားဖြစ်သွားအောင်ပေါ့။တခုတော့ဂူညီပါစရာ။ဟိုလေမဆက်ပြီးတဲ့အခါ။ဘာလဲရင်းရင်းကျိကျိကလေးလက်ဆွဲနှုတ်ဆက်ပေးရမလား။မဟုတ်ပါဘူးစရာ။ကျမရဲ့ဂုဏ်သိက္ခာနဲ့သူ့ရဲ့ဂုဏ်သိက္ခာကိုအတက်နိုင်ဆုံးဖြည့်ပြီးကြည်ပေးဖို့ပါ။ ဩ oh, oh. ော်။သူနောက်ဆေယာကပြုံးဆိုဟဟပပရှီမောလိုက်တော်သည်။သူမရှက်သွေးဖြင့်မျက်နာနှည်เยาะသည်ပီ။ငါစကားအတုံးမှားတော့ပြန်ပြီဟုဒတိယမိ၏။"ကျမပြောချင်တာက၊ तू तू ဟာယူးတာတယ်ဆိုတာကိုဆေယာတွေ့ရရင်ပြောတာပါ။""လာပြန်ပြီ။ဒီယူးတာတဲ့ကိစ္စ။"ဆေယာကမချိုမချင်းပြုံးလျက်ဇပွဲကိုလက်ချောင်းကလေးများဖြင့်တဒေါက်ဒေါက်ခောက်ကာကေတီကိုစိုက်ကြည့်နေသည်။ เกกูรุอลังอซาลิติคู่ลุบไล่จ่ายอาอะปิ๊นเป่ตะเกลือตูหาเกติอปอมามิยูตาบุสูยิงเกติกะสิทธิ์တွေကိုทรานสเฟอร์တင်ရမယ်ตะเกลือตูหายูตาတယ်ဆိုရင်กูกะเกติရှိရာမန္တလေးကိုทรานสเฟอร์တင်မယ်ဟုတ်ပြီလားตูมาရင်มาแจซโซซวานาจินดวาอิเสียจမပြောတယ်ยูตาหมู่ကသူ့ရဲ့မကွယ်ွက်တဲ့ မက ල් ချစ်တဲ့စိတ်ရင်းအပြတ်အမှန်ကိုဆိုလိုတာပါ။ကျမပြောတဲ့ယူတာမှုဟာသူ့မှာရှိကျင်ရှိနေနိုင်တဲ့လွတ်လပ်တဲ့ချစ်ချင်းမြတ်တာနဲ့ဘာမှမဆိုင်ဘူး။ဟောဒီလိုကြတော့လေကေတီကရှောင်ထက်တင်းတက်ပါလား။ထို့နောက်ဆီယာကရည်ပြန်သည်။ဆီယာရည်တန်းတွင်ခတ်မှာတော့အဆွန်အထင်တစ်ခုပါနေ၏။ကေတီစိတ်ည in စွာဖြင့်လာချသောကော်ဖီပကံကိုငုံကြည့်နေလိုက်သည်။ ဒါဖြင့်ကေတီဆိုလိုတာကိုကိုယ်သဘောပေါက်ပါပြီ။တကယ်လို့သူဟာကို့ခြေစင်းီကိုခြေနေတာကိုကိုယ်မြင်နေရရင်ဒါဟာရိုးသားတာပဲလို့ကိုယ်ောက်ချက်ချပြီးလက်စွဲနှုတ်ဆက်ရမယ်ဆိုပါတော့။ကောင်းပြီ။ဆရာ၊သူမသည်ဆရာကိုဘလို့မှခြေပမပြောနိုင်တော့တဲ့ဖြင့်ချက်ချင်းရှေဝဲပြေချန်လာတော့မျက်ရည်များဖြင့်ငြိမ့်သက်စွာငိုင်နေတော့သည်။နေစမ်းပါအောင် ဆီယာနားလေမဲ့လက်ခဏိုင်းမဲ့စကားတခုကိုဘာဖြစ်လို့များရှာမတွေ့နိုင်ရတာလဲဒီလိုပါဆီယာ तू ဟာကျမလက်ထက်လိုက်တာကိုမသိရသေးတဲ့လူတစ်ယောက်ဖြစ်လို့ဆီယာကိုကျမခင်မအဖြစ်မိတ်ဆက်ပေးတဲ့အခါသူ့မျက်နှာမှာအနေနဲ့အများရောပြုံးလေတော့မှာပါပြုံးစင်မှလည်းပြုံးမှာပေါ့ तू ဟာဟန်ဆောင်တတ်သူရောမဟုတ်ဘူးတိုးပေမဲ့ကေတီအိမ်တော်ရှိချင်းမရှိချင်းသည် သူအသည့်အာယုံနဲ့တွင်ဘလို့မှအနောက်ရှက်မဖြစ်ပဲလဲနေနိုင်သည်လေးအဲ့ဒီမျက်နှာကြောင်းလဲမှုဟာအံ့ဩမှုဖြစ်ခြင်းဖြစ်မယ်စိတ်မကောင်းမှုဖြစ်ခြင်းဖြစ်မယ်ဆရာကျေးဇူးပြုရမှာကစိတ်မကောင်းတဲ့မျက်နှာမျိုးဖြစ်သွားတာကိုသူ ਨੇ ကျမအတိုင်းအတာတစ်ခုအထိပတ်သက်ခဲ့ဘူးရဲလို့တဖက်ကကောက်ချက်မချဖို့ပါပဲဆရာတလုံးချင်းအာယူ၍ဖြည့်ရှင်းပြနေသောဇနီးတေကိုတနာသောဟန်ဖြင့်ဆရာခေါင်းတစ်ချက်ငိမ့်လိုက်တော်သည် သူရဲ့ရိုးသားမှုကိုကျမအင်းအောင်တယ်မဲမသိခင်ပါဖြစ်ပေါ်ခြင်းဖြစ်ပေါ်ခဲ့ဘူးနိုင်တဲ့သူရဲ့မေတ္တာနဲ့အကဲမပြတ်မြိဖို့လိုတယ်လို့ကျမထင်တာပဲဆရာဒီညက်နေရဲ့နောက်ပိုင်းမှာဖြစ်မဲ့အဖြစ်အပျက်တွေအပေါ်မှာဒါအကဲဖြတ်ဖို့တင့်တော်မဲလို့ကျမထင်ပါတယ်ညနေ9နာရီခွဲအချိန်တွင်သူအိမ်ချန်ဝင်းတဲဝင်လာဒီကိုဧကန်မှပြစ်တာတီးခြင်းရအောင်ဆောင်းရင်သူမလှမ်းမြင်လိုက်သည် ကိုယ်မိုးဝေသည်စပိန်ကိုချက်내အထီတွွန်ဝင်လာခဲ့သည်။သူကိုအင်းရှိထွက်ကြိုးဆိုရမလား။ဧကန်နဲ့မှာဂစ်တာတီးရင်စောက်ကြိုးရမလား။ဝေခွဲမရဖြစ်နေခိုင်းမှာ။သူကဧကန်အပေါဝနာသူရောက်လာ၏။စပိန်ကိုထောက်ထောက်လျက်အင်းဧကန်တည်းလှမ်းကြည့်သည်။"သူမသည်တုံရင်သောနှကမ်းများကိုအာရုံ၍ပြုံးပြလိုက်ရသည်။"သူတလှမ်းချင်းဝင်လာသည်။"မနက်ကအင်းကြီးမနက်ကပေါင်းပြီပဲ။" သူမမတည့်ရက်ပြီးကြိုးဆိုတော့အခါသူတအံ့တအောပြုံးပြ၏။ဆပင်းဖားရနေတီရှပ်အင်္ကျီအပွားကြီးနှင်ဂစ်တာကိုလက်မကင်ထားတော့သူမဤအင်းနေရင်ပုံစံကိုသူပထမအကြိမ်မြင်ဘူးခြင်းဖြစ်သည်။ထိုင်မာကိုမိုးဝေသူမဂစ်တာကိုနှရရတွင်ထောင်းထားလိုက်၏။အချိန်နာရီဝက်လောက်မှရရဲလာကိုမိုးဝေကျမတတ်မရရေးသွားဖြော်လိုက်ခြင်းလို့သူညံ့နေခြင်းများမှာ တံမြားကြီးတောက်တက်တာကိုသူမှမမြင်သေးပါ။သူကမရီမပြုံးလှမ်းကြည့်ပြီးနှာရီကိုဖြက်ခနဲငုံကြည့်ပြီးမှခေါင်းငိမ့်၏။သူမှသည်သူ့ကိုဧကန်းမှာထားပြီးမိဖို့ခံပတ်ဝင်လာခဲ့ရသည်ကိုစိတ်ပော့ပါလှလဲ့လျက်ရှိသည်။မိဖို့ထဲမှတံမြားကြီးနှစ်ခွဲ့ဖြော်ရင်းလက်ဖြားတွေတုံရင်အေးဆက်နေကြသည်။တတိထဆန်းလက်တွေကိုမတုံစီနဲ့သူ့ရှိမှာလင်ပန်းလွကျွဲလိုကတော့ ဆရာဟာလွဲမှားတဲ့ကောက်ချက်တစ်ခုကိုခက်လွယ်လွယ်ချပစ်လိုက်မိတယ်။"သူမအိမ်တော်ကြနေတဲ့အကြောင်းမောင်ကိုဘလို့များအသိပေးရပါမလဲကွယ်။"မောင်အခန့်ရမခက်မြီအသက်သာဆုံးဤတစ်ခုဖြစ်တာအသိပေးချင်သည်။"ကြည့်စမ်းငါဘလို့စိတ်ကူးရလိုက်တလဲ။တကယ်တမ်းတော့မောင်ဟာကတိဤမိမာဘဝကိုပင်စိတ်ဝင်စားသူမဖြစ်နိုင်ပါဘူး။"သူစိတ်ဝင်စားသေးကအရှိတတိုင်းပညာပါရဂူပွဲရဖို့တဲ့ နောက်ပြီးပါတဲ့မြန်မာနိုင်ငံသားတွေကိုယ့်နိုင်ငံကိုကိုယ်ယူတတ်ဖို့ဆိုလာပါလားဂျပန်ပကမာကလေးကအတမရရီကိုခက်ချင်ချင်းငန်းငန်တောက်တတ်တော့သူ့အလေးအကျင့်ကိုမှတ်မိနေပြီးသူ့စိတ်ကြိုက်ဖြစ်လာအောင်သူမှစူးစမ်းရဖြော်သည်တခွက်ကတော့ဆရာ့ဖို့ဆရာကတော့အတမရရီကိုတကြားများမှကြိုက်တတ်သူသူမှလင်မန်းပေါ်ဖန်ခွက်များနှင့်လက်တုပ်ပဝါတင်လျက်ဧကန်းကိုထွက်လာတော့ သူဆေးလေးတောင်းနေသည်ကိုတွေ့ရသည်သူမျက်နာမှာဘာအရေးအကြောင်းမှာသူမရှာမတွေ့ပါသူမသူရှေမှာဖန်ခွက်ချပေးလိုက်သည်ခနာတောင်းနေအောင်ကိုမိုးဝေကျမစာအုပ်တွားယူလိုက်အောင်မယ်အပေါ်ထက်အခန့်တဲရောက်တော့ဆရာကဖြစ်င်းမှာမတည့်ရက်ရက်ခြံဝန်းတဲလှမ်းကြည့်နေသည်သူမဇပွဲပေါ်မှာရှေဟောင်းသူတည်တနာစာအုပ်ကိုယူလိုက်ပြီးဆရာအနာသူကတ်သွားလိုက်ဤဆရာ ဧတဲ့ရောင်နေပြီဆရာအောက်ခဏလိုက်ခဲ့ပါဦး။ဧကန်းကိုဆရာနှင့်အတူရှင်တွဲ၍ရောက်သွားခြင်းတွင်ဂီတိနှလုံးသည်နာကျင်စွာခုံမြက်ရှိသည်။သူကဆရာနှင့်ဂီတိကိုမြင်လိုက်တော့မျက်နှာမဆူစလောက်တာပြောင်းလဲသွား၏။ထိုပြောင်းလဲမှုမှာအံ့ဩခြင်းတာဖြစ်ပါလေမြ။ကိုမိုးဝင်တဲ့မေ့ဆက်ပေမလို့လေ။ဒါကျမရဲ့ခင်မုံဥယျာဉ်နိုင်နဲ့စစ်တွေကလေးမှအေးအယ်ပေါ့။ဆရာ သူကကျမမိ쇠ကိုမိုးဝေပါ။ထိုနောက်ဖြစ်ပြက်သွားသောအဖြစ်အပျက်မှာတော့သူမဘလို့မှမမျှော်လင့်ခဲ့သောထိမ့်သိမ့်ကာခွေဖို့လည်းမတက်နိုင်သောအချင်းအရာတာဖြစ်လေသည်။သူမျက်နာမှာချက်ချင်းမှုံမှိုင်းသွား၏။မျက်မှောက်အောင်မှမျက်ဝန်းညိုများမှအလွန်အမင်းအံ့ဩတုံလုံးဟန်ကိုဘလို့မှမထိန်သိမ့်နိုင်ခဲ့ပြီ။သူသည်ထိုင်လျက်ကအသက်ကင်းမဲ့သွားသည်လိုခတ်တွေ့တွေးတောင့်ကြီးဖြစ်သွား၏။ ဖျားဖျားမောင်ရဲ့နဲ့နေကလေးများပြုံးဖို့ကြိုးစားလိုက်စမ်းပါနဲ့နေကလေးပြုံးပြနိုင်ရင်ကိုလုံလောက်ပါပြီကွယ်တွေးရတာဝမ်းသာပါတယ်ကိုမိုးဝေဆရာကတော့နှကန်းပါကလေးများကော့ပြန်သွားအောင်チュမြစွာပြုံးရရင်လက်စွပ်နှုတ်ဆက်ရန်ကိုကိုကိုင်းလိုက်၏ကိုမိုးဝေဤလက်ထဲမှာ ᄀ ိုင်ထားသောရွှေရောင်မိကျက်ကလေးမှာလွတ်ချလိုက်တာလားလွတ်ကြသွားတာလားမသိနိုင်ပဲ အသို့တောက်ခနဲကြာသွားသည်ထို့နောက်သူကမန်းကနန်ထာယာမထရကဆရာကံပေးသောလက်ကိုတန်ဘက်ကုံနေသောအယုတယုတ်ကဲ့သို့လေးပင်စွာဆုတ်ကိုင်းလိုက်၏ပြောရည်နေသောဆရာမျက်နှာနှင့်ချက်ချင်းအိုမင်းလျက်နှခက်များမဲ့ကွေသောသူမျက်နှာကိုပြိုင်တူမြင်ရသောဂတိသည်လက်ထဲကစအုပ်ကိုတင်းကျပ်စွာဆုပ်ထားလိုက်၏စကားတစ်ခွန်းလောက်ပြောလိုက်ပါမှောင်းရဲ့ ပြရတာဝန်တာပါတယ်ဆိုတဲ့စကားကိုအင်္ဂလိပ်လိုပဲဖြစ်ဖြစ်လေးမောင်အင့်ပပရွနေじゃမဟုတ်ဘူးလားကိုမိုးဝီဒီဆီယာနှင့်မျက်နှာချင်းဆိုင်လျက်ဆီယာကိုစကားပြောရင်နှခမ်းပြင်လိုက်သည်ဤတို့တော့သူအတန်ထွက်မလာပြီဆီယာကဒါဘာအယူအမှုအားမရှိတော့ဘကတိတန့်စင်တော့အပြုံးမျိုးဖြင့်ပြုံးလျက်ထိုင်မှာကိုမိုးဝီကီတီနဲ့စကားပြောရည်ကြာပါဦး သောတန်နစ်ဆ ्याय သွားရမှာမဟုတ်ပါဟုချူသားစွာပြောလေသည်ထိုနောက်ဆရာကကိုမိုးဝေဤဟန်ဆောင်ပို့တတိမရလာအောင်ရုပ်ပြက်ဆင်းပြက်တုံလုံအံ့အော်နေသောအမှုအရာကိုမတိခြင်းအောင်ဆောင်ရက်ကေတီရှိရာသို့လျှောက်လာသည်ဆရာရောတန်မြာရီတောက်မှာမဟုတ်လာယင်ကျမနှစ်ယောက်စာဖြောထားတာထိုစကားသည်အာကုန်နေသောမိန်းမတယောက်ထံမှပြက်တောက်စွာထွက်လာသောလောကဝတ်စကားတစ်ခုအဖြစ် ကတောင်တောင်ကြီးနှခမ်းမှာထွက်သွားသည်။ဆရာကမျက်ခုံးပင်ကယီမောတော့သည်။"ဟေ့ဘလို့လဲ။ကိုကိုတေချောင်းကြံဖို့တောင်စီစဉ်နေပြီလား။ကိုအခုလေးတင်နွားနှုတ်တောက်ထားတဲ့အကြောင်းဂီတိကိုပြောထားရတဲ့နဲ။""အိုး။သူမဘာပြင်များရဲကနေဖြစ်သွားသည်။ဟင့်အင်းဆရာပဲတုန်းကနွားနှုတ်တောက်လိုက်တာလေ။သူမမတိလိုက်ပါ။ဒါတတ်သက်ဆရာလူလဲကြတာ။" ဆရာဆိုလိုခြင်းသောအထိပဲကိုသူမှကောင်းစွာသိလိုက်၏ထို့နောက်ဆရာကကေတိအနာမအတွက်ခွာတော်မူဟန်ပြင်ပြီးမှတတိယသွားသည်လူအတန်ခတ်တူတူဖြင့်ပြောသည်ဒါနဲ့ကေတိမင်းကခြေအိတ်အပြာရောင်လေးကေတိရှော်လိုက်သလားကိုရှာမတွေ့လို့ထိုးတိုးတိတ်သောစကားသံကလေးသည်သူမှဤနာသေးသောမိုးချုံတန်လိုကျဲလောင်စွာဝင်ရောက်သွားတော်သည် သူမမြင်နာမှာနှွေးခနေပူသားကဆရာကိုအံဩတကြီးငေးကြည့်မိသွားဤဆရာသည်သူမကိုအင်ထောင်จับပြီးခဲ့တခါမှာချိအျော်ရန်မတောင်းဆိုပူပါသူမကလည်းချိအျော်ပေးဖို့တခါမှာတတိမရခဲ့ပူပါဤစကားသည်ကိုမိုးဝေအတွတ်တီးတန့်ဖြစ်ကြောင်းကေတီရိပ်မိသည်သူမသည်ယောက်ခနေဝဲလာသောမျက်ရည်စများကိုကိုမိုးဝေမမြင်နိုင်အောင်နှိကားဘတ်တို့လှည့်လိုက်ရသည် ဟဲ့အဲထုံညင်းပဲစကားသီးရင်ထဲမှာပဲပြောလိုက်သလားနှုတ်ကပွင့်ထွက်သွားသလားမသိချပါအေးလေထားပါတော့နောက်မှပဲရှင်းကြစို့တခြားဟာနဲ့ဖြစ်ပါလေဧည့်သည်ကိုအဲ့ခံနှိမ့်အောင်တော့ထုံနောက်ဧည့်သည်မျက်နှာကိုစိစိဆက်ဆက်အကဲခတ်တယ်လို့ခပ်ပြုံးပြုံးကြည့်ပြီးမှလေကားစီသူဆရာလျှောက်သွားသည် လီကားပေါ်ရောက်မှခက် ngai ngai ကြံရည်ခဲ့တော့ကေတီထံသို့တစ်ချက်ပြန်လှည့်ကြည့်ကဆီယာပြုံးပြန်သည်ကေတီဤလေကားအလောင်းအစားမှာကိုနိုင်သွားပြီနော်ကေတီစစ်တွေကို transfer တင်ဖို့ပြင်တော့လဲတိလိုက်ပါလားဆီယာထို့နောက်ဆီယာမျက်ခွင်မှာပြောက်껙သွားသည်သူမသည်လေးပင်သောကိုခန္ဓာကိုဖြင်းညွှားလှဲ့လိုက်၏ကိုမိုးဝေသည်မတ်တည့်ရက်ရက်ကကလတ်ထိုင်းကိုနောက်သို့ ခကြံကြံတွန်းကံပြစ်လိုက်လေသည်သူမျက်နာမှာချက်ချင်းမိုးရွာချတော့မည်ကောင်းကင်လိုမှုံမှိုင်းလျက်ရှိပြီးနှခက်နှစ်ခုမှာတင်းကြပ်နေအောင်စိတ်ပိတ်ထား၏မောင်ရေမောင်တို့တော့ဟန်ဆောင်ညံ့ပေမှန်းသိရင်အခုလိုအိမ်ကိုမခေါ်ပါဘူးကွယ်နောက်ပြီးကျမရဲ့ခင်မုန်းနဲ့ပတ်သက်ပြီးဒီလောက်စိတ်ထိခိုက်လွယ်မှန်းသိရင်ပေါ့သူကဂီတိကိုတစ်ချက်လှမ်းကြည့်လိုက်သေး၏ ကေတီတူကိုပြုံးပြဖို့ဘလို့မှအားစာ၍မရပါ။သူမြဝများထဲမှဒေါတာနင်နာကြီးမှုများရှယ်ရွန်းထိတ်လန့်မှုများအလုံးကိုမြင်လိုက်ရတော့ကေတီတီသူရှိရာသို့ခက်တွက်တွက်ရှောက်သွားလိုက်သည်။တို့တော့သူကစကားတစ်ခွန်းမှမပြောဘဲခြေကနေလှည့်ထွက်သွားလေသည်။ကိုမိုးဝီ"သူမဤအတန်မှာမမျော်လင့်တော့လက်ရှိအခြေအနေများကြောင့်တွန့်ဆုတ်အကွဲသွား၏။ ဧကန်ပါဝါတို့ရက်တော့ရောက်တော့သောသူသည်သူနောက်မှကက်လိုက်သောဂီတိကိုတုံကနေရက်ခါလှဲကြည့်၏ဖြူဝင်သောသူပါပြင်းများမှပန်းသွေးရောင်ရဲလျက်ရှိသည်ဤကက်စွာရက်မိကြတော့မှသူနှကန်တောင်စွန်ကလေးများတဆက်ဆက်တုံလှုပ်နေရာကိုသူမအံ့ဩတကြီးမြင်လိုက်ရသည်ထိုးထက်ပေါ်၍အံ့ဩเสียရမှသူကသူမကို나ကြည့်သောမြုပ်ဝများဖြင့်စိုက်ကြည့်ရာက သူညာလက်ကိုမြှောက်၍ရွယ်လိုက်ခြင်းပင်ဖြစ်သည်။ဂီတိရုပ်တရက်လန့်ပြတ်ကာနောက်ဆုံးဘုံဟန်ပြင်လိုက်စေမှာပင်သူကပြုံးကနေလက်သေးကိုသာဆုပ်ရက်နောက်ဘက်လှည့်လိုက်လည်သည်။ထိုနောက်အုံနယံကိုထိုလက်သေးဖြင့်ခပ်ပြင်းပြင်းတစ်ချက်ထိုးလိုက်တော့သည်။ထိုနောက်ကျေလောင်စွာတောက်ခေါက်လိုက်သည်။ အအုံးရှယ်ရွတ်မှုခံစားမှုမျိုးစုံဖြင့်သူမကိုယ်လုံးသည်အနေငယ်ໃຫရင်ွဲကမျက်ရည်များယုတ်ကြီးရွဲလာခဲ့သည်သူမသည်မလွတ်အပ်ပဲနှင့်နောက်သို့တလှမ်းချင်းတလှမ်းချင်းဆုတ်ခွာနေတော်သည်ကေတီဘတ်တို့နောက်ကျောပိလျက်ကကိုမိုးဝေသည်အပြင်တို့လျှင်မြန်စွာရောက်သွား၏သူစပိန်ကိုခတ်ကြမ်းကြမ်းဆွဲယူတွန်းထွက်သွားတော့ကိုငီးကြည့်နေရင်းကြာမသူမကင်ထားသောကြောက်စာစားအုပ်ကို ตุ้มะเบมาหลွတ်ฉาแก่မိပါလေဟုတတိယတော်သည်ตุ้มะလက်ထဲတွင်ထိုးစားအောင်မရှိတော့ပါထိုးအခိုက်မှာပင်တူတူတိတ်တိတ်ရီမောသံတစ်ခုကိုနောင်နာစီမာကြားလိုက်ရ၍ตุ้มะလှဲ့ကြည့်လိုက်သည်စီယာသည်လေကားမှာဆင်းလာပြီးตุ้มะစီဖြည်းဖြည်းချင်းလျှောက်လာခဲ့သည်စီယာနှခမ်းများကစေပိလျက်ပြုံးနေကြ၏ကဲဒီိကိစ္စကိုကေတီဘလို့ဖြေရှင်းမှာလဲ အတိုင်းအတာတစ်ခုအထိမပတ်သက်ခဲ့ဘူး रे ယောက်ျားတယောက်ဟာခင်မုန်းရဲ့ရှေ့မှာဟန်မဆောင်နိုင်လောက်အောင်မဟုတ်ဘူးဆရာဟုတ်တယ်ကေတီဟာသူ့ဘဝတဲ့ကိုနက်နဲရှိုင်းရှိုင်းဝင်ခဲ့ပြုလို့ဒါမဟုတ်ဘူးသူမအတန်ကုန်အော်ဟစ်ပြလိုက်ဤဆရာယုံချင်မယုံပါကျမတို့နှစ်ယောက်ဟာလက်ပြချင်းထိပ်ပြီးတော့စကားပြောခဲ့ပြုတာမဟုတ်ပါဘူးဆရာ သို့တော်အင်အားမရှိသောသူမဤပြေရှင်းချက်သည်ဆရာဤကောက်ချက်ကိုမြည်သို့မှဖြည့်စိမပြည့်နိုင်တာကိုသူမသိထားဤကီတီတီမျက်နာကိုလဝါနှင့်အုပ်ကကလထိုင်းမှာတုံလှုပ်စွာထိုင်ချလိုက်ရသည်ဟုတ်လားဒါဖြစ်လဲဂျေဆုတင်မာရဲ့ကီတီထိုနောက်သူမတို့ညင်သက်သွားကြသည်ဇပွဲပေါ်မှာဗာဂျီးနီးယားစလင်ပယုတ်အေးဟူသောစိကရက်ဗုကလေးရှိနေသည်မအောင်မိသွားပြီ seekrapu aponggle ko phwinji daw aka athei yin sei lei sei lei twi ya di tamet yojana sei lei that to daw anei ngae te daw aphu yang sei lei kale mya tho naw sapwe au ma ja ni daw shwe yang mi chit kale ko tu ma ka yu lai i maw shi chat tha bi daw tamya yi khwet ma tangong mya daw taw lai ya dei han ma du ba tu blaw mya shat jaw na ji twa lai da le kwe ကျမသူ့ကိုအကဲခတ်နှားခဲ့သည်ပဲလက်ဆာသက်တော့မောင်ဟာကျမကိုချစ်မြတ်နိုးနေခဲ့တာပါလားထိုအတွေးသည်သူမရင်ထဲသို့စူးနစ်နာကျင်စွာဝင်ရောက်သွားသည်ဟင့်အင်းမဖြစ်နိုင်ဘူးမဖြစ်ရဘူးအခုမှပေါက်ကွဲသွားတာဟာကျမကိုချစ်လို့မဟုတ်ရဘူးမောင်ရဲ့ယောက်ျားမာနကိုထိခိုက်သွားလို့ပါဟုတ်တယ်မဟုတ်လားမောင်ကိုကျမတို့လင်မယားနှစ်ယောက် အင်ကိုဖိတ်ခေါ်ပြီးအွက်တက်ကြစော်ကားလှွတ်လိုက်တယ်လို့မောင်နာကြီးသွားလို့မဟုတ်လားကွယ်အခုအချိန်ကြမှာတော့မောင်ကိုအစ်စ်နှစ်မပတ်သက်သူသားဖြစ်စေခြင်းလှသည်မောင်နှင်းပတ်သက်ပြီးသူမယင်နှင်းကြည်ခွဲရသည့်ခံစားချက်မျိုးကိုမောင်မခံစားစေလိုပါသူမသည်ထိုင်းတာနေရတော့လေကိုမိုးဝေကိုစိတ်မချသည့်စိတ်ညာဖီဆီကပူပင်သောကဖြင့်ရုတ်တရက်လေးလံသွား၏ သူစိတ်ထိခိုက်ပြီးစပိန်လက်ကင်တွေးပါတွင်များရင်းရိုက်သွားလေမလားစပိန်စီတိတ်မကျွမ်းကျင်သူမူထိခိုက်အနာတရဖြစ်သည့်အထိသူတည်တည်လက်လွဖြစ်သွားမှာကိုပူပန်မိသည်။အိုဒါဟာမမျှတာတဲ့အတွေ့ပဲတကယ်ဆိုဒီအဖြစ်အပျက်ကြောင်းဆရာစိတ်ထိခိုက်သွားသလားဆိုတာကိုဒါငေးကွယ်ရမှာမဟုတ်လား။သူမလှမ်းကြည့်ခိုက်မှာဆရာကသူမကိုငေးမောကြည့်နေရနှင်းဆုံးသွား၏။ ตุ้มจูซาปันซาပြုံးပြလိုက်သည်ဆီယာတင်းနစ်သွားရိုက်มาဆိုကျမเจ้าငါပြင်လာกระเดะကဆီယာကင်းဗတ်ရှင်ကိုကျမတိုက်ถาပြီးဒါလေဆီယာကပခုံးတွန့်ကပြုံး၏ကိုမသွားတော့ဘူးเกดีနောက်ပြီးကိုတင်းနစ်မကြင်တော့ဘူးကိုလေ့ကျင့်ရမှာကတနက်ပြည်นี้ပဲဟင်းบาผิดလို့แลขัดต่งๆเกดีทีဆီยาสกาကိုหยุดရဲ့หน้ามเลไลฉิ ဘာဖြစ်လို့လဲဆိုတော့တစ်ချိန်ချိန်မှာအလက်ဆန်ဒရာပူရှာကင်နိုလိုကိုရုနှစ်ယောက်တနက်ချင်းရှင်ပြစ်ချင်းပြစ်နေရမှာမဟုတ်ပျားဖျားဆီယာဆီယာကျမရဲ့ဆင်ကျင်တုံတရားရောသူရဲ့ဆင်ကျင်တုံတရားရောကိုစော်ကားလိုက်ပြန်ပြီးတော်စမ်းပါကေတီဆီယာကဒေါသတကြီးလက်ကိုဝေယမ်းပြစ်လိုက်ဤထိုနောက်ကေတီနောက်သူလာရက်ကကေတီစပင်များကို နောက်မှစုသိန်းဆွဲရစ်ချလိုက်သည်။အိုးဒီမေနာထအောင်ဆိုင်ကည်သည်စိုးစောကကိုရှိမာဖြစ်ပြတ်သွားတဲ့အပြူအမူမျိုးတွေဟာစင်ကျင်တုံတရားရှိတဲ့လူတွေရဲ့အပြူအမူမျိုးမဟုတ်ဘူး။ကြားလား။တင်းကျက်စွာဆွေးဆောင်ထားသောစပင်းများကြောင့်နာကျင်မှုဖြင့်ကည်သည်တစ်ချက်ဆုတ်သက်ညှို့လိုက်တော့မှဇီယာကစပင်းများကိုလှုပ်ပေးလိုက်သည်။ ထုံနောင်ကေတီစပင်းများကိုပဲလက်နှဖက်နှင့်ဖောဖွာကလေးမကိုင်းကနန်းလိုက်လေသည်ကဲကေတီကိုရဲ့တိခန့်နိုင်စွမ်းကိုဂုံပြူတဲ့အနေနဲ့ဝင်းလိုက်မှကိုနဲ့အတူရုတ်ရှင်လိုက်ကြည့်ပြိမန်းမဟုတ်လားထထုံနောင်ဆီယာကလှိုက်လှိုက်လဲလဲရီကာသူမကိုညင်သာနူးညံ့စွာဆွေးထုတ်၏သူမဆီယာကိုတအံ့တဩကြောက်သွားသည်ဆီယာဆီယာတိတ်ပျော်နေသလားယေ ฮะเปาะราปอกกีติกูเปี่ยนแบดเตียกกูชื่อมาอเล่เลอกวยกวยจ่าซ้องดวาเรเกซาเวกูบ่เปียวตึนบูล่ะตูมะอัญเจกขาเปียงไลอีดาบิ่มแอคคู่โลเสียเปียวยาราดีดิเจงนาวซ้องผิดปาซีโลจิมะสู่ตองไลเตตีลาเสียเสียอีลุ้ดตักควินติลามะเปียมิ ကြံတော်75ရက်မှာသူမတို့နှစ်ယောက်ကြားတွင်ပฏิပကအသေးကလေးများဖြင့်ဆိတ်လုံရာပွဲမင်္ဂလာဦးရက်များသာဖြစ်တော်သည်ထိုပฏิပကများသည်များသောအားဖြင့်ဆရာ၏ဝင့်တို့မှုခနိုးခနဲနိုင်မှုတို့မှာဖြစ်ပေါ်လေးရှိတော်လဲတစ်ခါတရံတော့နှလုံးသားပြော့ပြောင်းနူးညံ့သောကတိ၏အား내ချက်များကြောင့်ဖြစ်ရသည်ကတိနှင့်ဆရာတစ်ရက်ကုတတော်ဖရာသူစပင်းဖြင့်သွားကြသည် ဆရာဤ38နှစ်မြောက်မွေးနေ့ဖြစ်တော့ကြောင့်ဆရာကလည်းပျော်ရွှင်မြည်ပေါ့ကေတီကလည်းဆရာကိုပါရမီပြည့်တည်အနေနဲ့ဖះရရှိကိုပျော်ရွှင်မြည်ပေါ့အတော်ဆုံးကတော့ကေတီတို့စိတ်လွတ်လပ်ပေါ်ပါလျက်ရှိသည်စပိန်တစီတဲကိုတယောက်တလက်စီတင်းနေလျက်အိမ်တော်တေဘဝထုံးစံအတိုင်းအနာဂတ်ကိုစိတ်ကူးရင်သည်အတွေ့လှလာကလေးများနှင့်ជីနူးလျက်ရှိသည် hendara mitasu muhinga tiao na pwe si win sa ja pi thi tho na kuto do phaya de do win ga khaye bin yai sie ya ta khu twin tiao ta niya si than ywe padi sai ja thi a long na na yi lot do ja ma be pyan atwat ja ma pyetana sa thi keti do atwat ma myama hotel ni khayee twa long ngan thana name ye tha do tourist ba ma hino ka le yet lai pi nai ngan cha etei nga yao ni မြန်မာအမျိုးသားတယောက်ဆင်းလာကြသည်။သူမပြုံးကနေစိတ်လုံရှားကာကိုမိုးဝေမဖြစ်ပါစေနဲ့ဟုဆုတောင်းလိုက်မိသည်ဤ။အင်းလီမောင်ဆိုရင်တူရစ်ဘာမာကနေပဲလာမလဲ။စပိန်နေဖြစ်ဖြစ်မြင်လှနေဖြစ်ဖြစ်။ကာဗီမာကေတီရိုဖြတ်အလျှောက်တွင်သူတို့၆ယောက်နှင့်မျက်နှာချင်းဆိုင်ကြော့ဖြတ်သွားကြရ၏။မတဲမကွဲအင်္ဂလိပ်စကားတန်တဲ့တဲ့ကိုတယောက်တစ်ပေါက်တဇွန်းတစ္ဆာပြောတန်ကြားလိုက်ရ၏။ အစာစားအာယာယာကိုစိတ်ကိုထိမ့်ထုတ်မေးပြောက်မထားနိုင်သူပိပီကေတီစိတ်ကကုမိုးဝီထံချက်ချင်းရောက်သွား၏သူအဆက်တကွဲပြန်ထွက်ရတာတော့ရက်မှခုနှစ်ရက်ပင်လွန်ခဲ့ပြီသူဘဝကိုအစဉ်ပြေပြေမှရင်ဆိုင်နိုင်မှရဲ့လားကေတီဤအပျုံစကားတို့ယော့ဒီယော့ရဲဖြစ်သွားသည်ကိုကေတီအားအရေးတကြီးကြီးအကဲခတ်နေသူပိပီဇီယာကလည်းရိပ်မိလိုက်၏ကေတီကိုစာအုပ်အုပ်ဖတ်တလို့ စိစိစစတည်သာစွာအ껖ခတ်သောဆေးရမြလုံးများအောက်တွင်ကေတီအနေချင်းကျက်သွားလိုက်သည်။စကားသာရှာ၍မညာလောက်အောင်ပင်ဖြစ်လေသည်။ဆက်ပြုံးလေကေတီ။တိပေါ်မင်းတရားထိုင်နေဆိုတဲ့ရွှေကျောင်းကပြင်အကျောင်း။စကားထောက်ပြီးသောဆေးရအပြုံးမှလည်းကြည်လင်မှုပြပြသွားပြီးဟုသူမထင်လိုက်သည်။ဘာပဲဖြစ်ဖြစ်ဆေးရဟာဟန်ဆောင်တော့ကောင်းတာပဲ။အဲ့ဒါအကုန်မဲလီဆေးရ။ဓာတ်သက်ဆက်ပြုံးဆရာမမရှိတော့ပဲ။ ကေတီအတန်းကနည်းနည်းစိတ်ညစ်ညူတံပါသားပုံရည်။ဆရာကဘာစကားမှမဆက်တော့ပဲနှိမ့်သက်သွားသည်။အပြန်ခရီးတွင်ဆရာကကေတီကိုတင်းတင်းရည်အလှဲ့ဖြင့်စသည်။နောက်ကြည့်မှန်မပါတာစိုးရတာပဲကွာ။ကို့မိမရဲ့မျက်နှာကိုအ깨ခတ်လို့မရတော့ဘူးပေါ့။ဆရာစကားကဘယ်ကိုဥတီနေသည်ဆိုတာသူမသိသေးတာပေါ့။ဆရာ၊ကျမတို့ရင်မဖြစ်ကြစုံနဲ့လေ။ ကျမကိုတခုခုပြောအောင်ဆွဆွဲအောင်မမဟုတ်လားကီတီကရကိုဆွဆွဲတာကိုမဟုတ်ဘူးလို့ညင်းနိုင်အားရှိလို့လားသူမစိတ်မောပန်းစွာပြင့်သက်တိုးတိုးကလေးရှိုက်ပြီးဆေးရခါကိုဖက်လိုက်ဓာကတော့ဆေးရဆွဆွဲချက်ကဗာလဲဆိုတာအရင်ပြောအောင်ပေါ့ကိုဆွဆွဲချက်ကတော့ကီတီဟိုရူသားတဲ့လူကိုချက်ချင်းသတိရသွားခဲ့တယ်ဆိုတာပဲကဲညင်းလီကီတီဆေးရဆွဆွဲတာမှားတယ်လို့ညင်းလီ ပြောသားတယ်လူကတိတည်ရုပ်တရက်ဖြစ်ပေါ်ပြောင်းလဲသွားတော့ ତୁ မအီစိတ်ကန်းစားမှုကိုခြေ꿰မှုဟုသာအလွဲတကူနာမည်တက်လိုက်တကယ်တော့ခန်းစားမှုမှာဒီထက်မကပိုပါလိမ့်ဦးမည် ତୁ မညာပြောဖို့လေအလေးအကျဉ့်လုံ့ဝမရှိခဲ့သူမှုခက်လေးလေးဝင်ခတ်လိုက်မညင်းပါဘူးဆရာဆရာဆွတ်ဆွဲတာဒီတခါတော့မှန်ပါတယ်ဆရာစိတ်လှုပ်ရှားမှုကိုသိသားစေအောင်ပင် စရလက်ကိုင်းကရိမ့်ခါလျှရရှိသည်စရသည်ခနာကြများငိန်သက်တိတ်ဆိတ်စွာဆက်ဘင်းကိုအားပြုနင်းနေသည်ဤပြီးမှအတန်ခတ်တို့တို့ထွက်လာသည်တကယ်ဆိုကေတီညင်းလိုက်ပါလားအိုးကိုစွတ်ဆွဲသည်လို့မဟုတ်ဘူးလို့မျက်စိမိန်ညင်းလိုက်ရောပေါ်ကေတီရဲ့ကေတီမျက်နှာကိုကိုလှဲ့ကြည့်နိုင်တာမဟုတ်ပဲဖြစ်ရပြန်ပြီစရအမှန်တရားကိုလှူလာတယ်လို့ကျမထင်ထားတာ သူမပြောရင်ဆရာခါကိုဖတ်ထားသည့်လက်တွေကိုရုပ်သိမ်းလိုက်မိ၏အမှန်တရားဆိုတာလူတယောက်ကိုတခါတခါကြတော့ကြေကွဲစေတတ်တယ်ကေဒီ။နောက်ပြီးသူတပါအကျူထိတ်ခိုက်စေမဲ့အမှန်တရားမျိုးကိုပြောဖို့တော်တော်စဉ်းစားဖို့ကောင်းတယ်။အခုတော့ကျမဟာဆရာစိတ်ထိတ်ခိုက်အောင်လုံးမိပြန်ပြီပေါ့။သူမတွေ့ွေတိတ်စိတ်ဆွာပင်ဂျုံရေပြင်းစီတို့ငေးမောနေခဲ့မိသည်။ထားပါတော့လေ။ တခြားလူတယောက်ကိုဆွဆွဲလန်းလန်းချစ်နေတဲ့မိန်းမတယောက်ကိုကဲတင်ရှင်လှုပ်ပြီးလက်ခက်တဲ့လက်ထက်ခေတာကခုအမှားပဲလေကေတီအမှားမှမဟုတ်တာ။"သူမစိတ်ထိခိုက်စွာဆေးရနောက်ကျောကိုပါပင်ဖြင့်ဖိအပ်ထားလိုက်သည်။တခုခုပြောလိုက်လေ။ဆေးရအတန်တွေတိမ်ဝင်နေတာမကြဘူးလား။ဆေးရစိတ်သိသိခိုက်သွားပြီး"တော်တော်၊သူမနှခမ်းများကိုလှှရှား၍မရ။တကယ်တော့လူတယောက်ကိုကဲတင်နေဆိုတဲ့အဖြစ်အပျက်ဟာ แกတင်ရှင်ရဲ့တဖက်တန်အလုတ်တခုတည်းနဲ့ဖြစ်မှာမဟုတ်ပဲအကေတင်ခံပုပ်ကိုယ်ရဲ့လုံးလစိုက်ထုံမှုပေါ်မှာလဲမြူတီတယ်ထိုးစကားများကိုဆီယာကညည်းညူညူပြောတော့အခါသူမဘလို့မထိန်ချုပ်၍မရတော့ကြည်ဆီယာကကျမနဲ့လက်ထက်ခဲ့တာကိုနောင်တရနေပြီပေါ့เนาะဟင့်အင်မရပါဘူးကိုမမတ်တော့တည်တယ်ဒါပေမဲ့နောင်တမရဘူးဘယ်တော့မှလဲနောင်တရမှာမဟုတ်ဘူး လက်ထက်ခဲ့မိတဲ့အတွက်ကိုကတရောကလုံးကိုတော့ကျေးဇူးတင်နေအောင်ပါ။ဘာဖြစ်လို့လဲဆိုတော့အဲ့ဒီအမကြီးကိုပဲနှစ်သက်မြန်းနိုးနေရလောက်အောင်ကိုဂီတိကိုချစ်ခဲ့မိတာကို။"โอ้ဖြစ်မှဖြစ်ရလေ။ပြောလိုက်လေဂီတိ။ဆရာကိုလည်းကျွန်မချစ်နေပါပြီ"လို့ပြောလိုက်လေ။ဘယ်လိုစကားမျိုးကိုကြားရင်ဆရာစိတ်ချမ်းသာမယ်ဆိုတာသိရင်အဲ့ဒီစကားကိုပြောလိုက်ပေါ့။ ကေတီတီခေါင်းမာစွာဖြင့်တင်းခတ်နေလိုက်သည်။ဆရာမွေးနေသည့်စိတ်ကြည်လင်မှုများဆုံ숑ချင်းဖြင့်ပြီးဆုံးသွားခဲ့သည်။နောက်ပြက်တနာတစ်ခုကမိမျိုးတွင်ဖြစ်ပွားခဲ့သည်။ကေတီနှင့်ဆရာပွဲကောက်ရဲတော်သူတို့သွားသောနက်နက်ခင်းတစ်ခုတွင်ဖြစ်သည်။ကေတီကသံတုံးမထုံးပဲလွတ်လပ်စွာနေလိုသောကြောင့်သပင်ကိုဖျန့်ချကာအင်းနေရင်ဝိဆုံပုံစံဖြစ်တော့တိရှက်အပွားကြီးနှင့်ထမိန်ပြောင်းအယောင်တောက်တောက်ကိုစင်ရင်ထားသည် ကတိဒုနယ်လာပါတော့မျက်နာကိုမကြခဏငေးမောလျက်ဆရာကချင့်မျက်နှูစွာဖြင့်ဤဖြင့်မထီတ္တိလှမ်းပတ်ရင်ပฏิပက္ခတခုဖြစ်သွား၏အရှင်ဖြင့်အလျားလိုက်ကြနေသောယေဒုတေများကို"တူမငေးမောရင်မတူမခေါင်းထဲမှကြာဘူးသောနာမည်တခုကိုလှုတ်ခနဲထွက်သွားခြင်းကစသည်"ဒီယေဒကွန်တိတိကလေးတော်ဓလောက်လှနေရင် နာယကရာရေတ군ဆိုတာဘလောက်များနှလိုက်မလဲမသိဘူးเนาะဆရာဆရာအပြုံးများကရော်ရဲရုံများမကမျက်နှာထားဖြင့်နည်းနည်းတုံ့မှုံသွားခဲ့သည်ဒီမိကွန်းကိုကေတိရဲ့ရိုးသားတဲ့လူကိုမမေးပဲဘာဖြစ်လို့ကိုကိုလာမေးရတာလဲသူမတအံ့တောတုံ့လောက်ကလက်ထဲရောက်လာတော့ရေတို့ဖြင့်ဆရာကိုပတ်မြီချိန်ရွယ်ချက်ကိုဖြင့်မိရော့သွားလေသည်ဆရာဘာပြောလိုက်တာလဲဤ ဘာဖြစ်လို့အဲ့ဒီလူကပါလာရပြန်တာလဲကေတီသူ့ကိုတတိယသွားလို့ဒီမေးကိုမေးတာမဟုတ်ဘူးလားဒုက္ခပါပဲလားဆရာရင်ဟင်းဆရာဘာဖြစ်လို့အဲ့လိုမဟုတ်ကဟုတ်ကရိဆွဆွဲချင်ရတာလဲကေတီစိတ်တူတူဖြင့်ဆရာကိုအတန်ကြဲကြဲဖြင့်အော်လိုက်မိ၏မဟုတ်ဘူးဆိုရင်လည်းပြရောပေါ်ကေတီထားလိုက်ပါတော့ဟင်အင်းမရဘူးဆရာမထားရဘူးပြောပါအုံး အဲ့ဒီဆွေဆွေချက်ကဘာဖြစ်လို့ဆီယကောင်းနေရောက်လာရတာလဲဆီယကဂီတိအနာမနည်းနည်းခွာကနောက်ဆုတ်ထိုင်လိုက်ဤဆီယစကားကိုဘလို့မနာမလည်နိုင်တော့ဂီတိကပြောလေဆီယဘာဖြစ်လို့အဲ့ဒီလူကိုကျွန်မသတိရတယ်လို့ထင်သွားရတာလဲဟုတ်နောက်တစ်ကြိမ်ထပ်မေးမိဤမတိနိုင်ဘူးလေကိုထင်တာကတော့တစ်အချက်ဂီတိအဲ့ဒီလူကိုသတိရနေမယ်နှစ်အချက် သူသွားတော့မယ်ဆိုတော့ကနေဒါနိုင်ငံကိုတွေးမိမယ်။၃အချက်ကနေဒါမှာရှိတဲ့နိုင်ယာဂရာရေတကွန်းကိုသတိရသွားမယ်။အဲ့ဒီအစီအစဉ်အတိုင်းဖြစ်သွားသလားလို့။ဖျားဖျားဖြစ်မဖြစ်ရလေဆရာရေ။ဆရာကလေပေါက်ပေါက်ရှာရှာတော်တော်တွေးတက်တယ်။ကျမဖြင့်နိုင်ယာဂရာရေတကွန်းဆိုတာဘယ်မှာရှိမှန်းတောင်မသိပါဘူး။၄အချက်ဒီရေတကွန်းတိတ်တိတ်ငိတ်ငိတ်ကလေးကိုကြည့်တယ်။၅အချက် သာထည့်ကြည့်တဲ့ရေတ군ဆိုရင်တိတ်လာမှာပဲလို့တွေးမိတယ်။သုံ ओ, းအချက်နိုင်ရာဂရာရေတ군ဆိုတာကိုသတိရသွားတယ်။ဒါပဲဆရာ။ကျမအတွေ့ထဲမှာကိုမိုးဝီလည်းမရှိဘူး၊ကနေတာလည်းမရှိဘူး။ဆရာမျက်နာတော်တော်နှင့်မွှေလန်းပဲရှိနေတော်သည်။အော်၊ငါနဲ့ဘာဖြစ်လို့များဒီလောက်အတွီးခေါင်ခေါင်တဝင်းတူပြတ်တဲ့လူတယောက်ကိုလက်ထပ်ခဲမိပါလိမ့်။ဘာဖြစ်လို့လဲဆိုတော့ဓာတ်လုံးတဲ့အလုံးမှုပေါ်။ဒါဖြင့် နောက်ထပ်လှုပ်တဲ့အလုတ်တခုကိုလှုပ်လိုက်အောင်လေး။ဘာအလုတ်လဲ။မဖြစ်နိုင်တော့တဲ့လူတယောက်ရဲ့အချစ်ကိုပြန်တွေးပြီးကြည်ကွဲမနေတော့ပဲမေ့ပစ်လိုက်ဖို့ပေါ့။ထိုထက်ဆိုးရွားသောပြက်တနာကတော့ကိုမိုးဝီထမ်းမှမမျှော်လင့်သောစာတစောင်ကြောင့်ဖြစ်ရသည်။1992နှစ်လပိုင်း20ရက်နေ့။ဂီတီမိနဲ့ကိုယ်နဲ့တည်တက်တော့ရန်သူတွေမဖြစ်ခဲ့ကြဘူးလို့ထင်နေ။ ဒါပေမဲ့ဖြစ်ပျက်သွားတဲ့အဖြစ်အပျက်ကကြိုတင်ကြံစည်မှုနဲ့လက်စားချေခံလိုက်ရတယ်လို့ပါပဲ။အဲ့ဒီအဖြစ်ကိုမေ့နိုင်ဖို့ကိုလာပေါင်းများစွာကြိုးစားယူရတော့မယ်။ကိုဘဝမှာအမားဆိုတာဘယ်တော့မှမရှိခဲ့ဘူးလို့ကိုထင်ထားတာ။အခုတော့မိမတစ်ယောက်နဲ့လူအပ်တာထက်ပိုရင်းနီးခဲ့ပြီတဲ့အမားတံကိုကိုဂုံတိတ်ခါကြေမွသွားတဲ့အထိခံလိုက်ရတာပဲ။ဘလို့အကြောင်းမျိုးကြောင့်မှမိမတစ်ယောက်ကို ကိုကြီးလက်ရောက်ရိုက်ဖို့စိတ်မကူးတင်ဘူးဆိုတော့ကိုစင်ကျင်တုံတရားအယပြန်တတိယသွားပါတယ်။ဘာပဲဖြစ်ဖြစ်မင်းကိုရိုက်ဖို့စ조사ခဲ့မိတဲ့အတွက်ကိုစိတ်မကောင်းဘူး။ဒါပေမဲ့တကယ်ရိုက်ဖြစ်ရင်တော့အဲ့ဒါဟာမင်းနဲ့တကယ်ထိုက်တန်ပါတယ်။မင်းရဲ့ယူသားတော်မိုးဝီစာကျင်းလင်းရှိမိန်းမတစ်ယောက်ရဲ့ကြားရမှုအောင်မြင်လူหนีပါဖြစ်ခဲ့တယ်လို့ကိုဝင်ခံရင် ตีสาหมင်းအတွက်ပျော်ရလိမ့်မယ်လို့ကိုထင်ပါတယ်။ထူစာကိုဖတ်ပြီးသူမရှိုက်ကြီးတငဲငိုကျွေးနေချိန်မှာဆရာကတော့သူ့ထုံးစံအတိုင်းပြုံးစီစီဖြစ်နေ၏။ကေတီငိုနေတီကိုလည်းချော့ဖို့စိတ်မကူပဲလက်ရီးခက်ရိုင်းကလေးများကိုနောက်တစ်ချိန်ပင်ထတ်ဖက်လိုက်သေး၏။မင်းရဲ့ရူသားတော်မိုးဝေဆိုပါလားဟုခပ်ပြုံးပြုံးရီရွတ်ပြီးနောက်ပြုံးဆိုဟားဟားပပတ်ကြီးရီမောလိုက်ပြန်လေသည်။ ကေတ <gas> ီသပင်ကပူကယူ जा မဆေယာကိုစိုးရင်တကြီးလှမ်းကြည့်တော့ဆေယာကချက်ချင်းအေးရက်ပြီးစာကိုအိတ်သေးသို့အသည့်အချကလေးပြန်ထည့်ပေးလိုက်ဤထို့နောက်အခန်းထဲမှထွက်သွားသည်တညက်နီလုံးကေတီစိတ်ထိတ်ခိုက်စွာအခန်းထဲမှထိုင်လိုက်ထလိုက်လဲလျှောက်လိုက်ဖြစ်နေချိန်တွင်ဆေယာကမန္တလေးမြို့ဤတနေယာရာတွင်အရက်တော်တော့နေခဲ့၏ည9နာရီကြမှာဆေယာအိမ်ပြန်ရောက်လာသည် ကေတီညစာထမင်းမစားပဲအေကံမှာဆေးရကိုထိုင်ဆောင်နေကြတာနှစ်နာရီလောက်ကြာသည်ဆေးရချီလန်းအနှေးငယ်ရိုင်နေုံကလွဲ၍ဆေးရမျက်နှာမျက်ပြတ်ချီအကံမှာထိုင်လျက်ခေတ္တာကိုမတီးပဲကင်ထားတော့ကေတီထံဆေးရလျှောက်လာ၏ထို့နောက်ကေတီထိုင်နေသောနှစ်ယောက်ထိုင်ကလက်ထိုင်တွင်ကေတီနှင့်ပူကက်သွားအောင်ဝင်ထိုင်လိုက်၏ဆေးရထမင်းစားတော့မလား၏ စေယားကကေတိမေဇေကိုလက်ဖြင့်မတင်လျက်ကေတိမျက်နာကိုမော့စေပြီးစူဇန်ကြီးဖြင့်ကြည်သည်အနေငယ်ညဉံပြီးမှုနေစေဖြစ်သောမျက်ခွံများကိုစေယားသတိထားမိသွား၏အဲ့ဒါဘသူအွဲ့ကြတဲ့မျက်ရည်လဲရင်ကေတိသူမစိတ်ညစ်လို့စွာခေါင်းယမ်းခါလိုက်သည်ဘသူအွဲ့မှမဟုတ်ဘူးစေယားကျမရဲ့ဂုံတိတ်ခါအတွက်ပါထို့နောက်ကေတိညာပြောမှန်ပါးနက်သောစေယားကသိသွားပါသည် စိယကကေတီမျက်နှာကိုစိစိစက်ဆက်ကြည့်ပြီးမှမိစေကို깰ထားသောလက်ကိုရုတ်သိမ်းလိုက်သည်ထို့နောက်နာမည်ကိုလေးပင်စွာမိလိုက်ပြီးမိနစ်တော်တော်များများငြိမ်သက်သွား၏စိယလက်များကကလထိုင်းလက်ရန်းကိုတဒေါက်ဒေါက်ခေါက်နေသည်စိယကိုစကားတခုပြောဖို့အာရုံပြီးမှကေတီလက်လျှော့လိုက်သည်အချိန်တော်တော်ကြာသွားသောအခါစိယကကေတီဘက်သို့ရုတ်တရက်လှည့်ကြည့်သည် ကိုယ်စစ်တွေကိုပြန်တဲ့အခါကေတီလိုက်ခဲ့ရာမယ်ဟင်ဘာဖြစ်တယ်သူမတအံ့တော်တုံလှုပ်သွားတီးကိုအရသာခံ၍ဆေယာကမျက်လုံးမှေးဆင်း၍ကြည်နေပြီးမကေတီကိုမန္တလေးမှာလွတ်လွတ်လက်လက်ကြီးထားပြစ်ခဲ့ပို့ကိုစိတ်မချဘူးလွတ်လွတ်လက်လက်ကြီးဆေယာဟာဓာတ်ထက်စော်ကားတဲ့အခြေအနေကိုမပြောတတ်တော့ဘူးလားကေတီတညက်နေလုံမြို့တိတ်ထားရသောဒေါသများပေါက်၍ထွက်သွား၏မလိုက်ဘူးဆေယာ ကျမအလုကမန္တလေးမှာရှိတယ်။အလုကိုပြစ်ပြီးယောက်ျားတယောက်ရဲ့အထင်လွဲမှုကိုညှင်းဆူပြဖို့အထီးကျမမစိတ်ကူးမရှိဘူး။ဆရာကကေတီခါကိုဖယ်လဲပြင်းတိုင်းဖက်၍ပြုံးလေသည်။ဆရာအပြုံးကမကန့်ချမကန့်တာအပြုံး။အလုမှမရှိတာပဲကေတီရဲ့။စာတင်ရမယ်ចောင်းသားတွေမရှိဘူး။ကေတီလှစားမဲ့ခွင့်ယူလိုက်။ဒါပေမဲ့ကျမရဲ့တာဝန်။ဟာဟား တော်စံမာကေတီယာတာဝင်ဆိုတဲ့စကားလုံးကိုအလွဲသုံးစားလုပ်ပြီးကုကွယ်ရမှာကရရကံဝစီကံမနောကံ၃ပါးလုံးနဲ့ဖောက်ပြန်မှကိုကိုကိုခွင့်မလွန်နိုင်ဘူးဆေယະစကားသည်ကေတီရင်ထဲသို့ခြုံမြစွာထိုးဖောက်ဝင်ရောက်သွား၏ကေတီဆေယະလက်ထဲမှာယုံထွက်ဖို့ကြိုးစားသည်ဒေါသတကြီးဖြင့်လက်များကိုဆွဲဖက်ပြစ်နေသောကေတီကိုဆေယားကမလွတ်ဘဲဖက်ထားရင်းတယောပြုံးပြုံးနေ၏ ကေတီမျက်ရည်ပို့ပို့ပေါ့ပေါ့ကြာကတစ်ချက်ရှိုင်းငင်လိုက်သည်ဆီယာတိတ်ဆော်ခ ारे ဆီယာအဲ့ဒီလိုပြောတာကိုကျမဘယ်တော့မှမကြည်ဘူးတိလားဆီယာကကေတီဤနာချီမှုကသူနှစ်မဆိုင်တယ်လို့ပြုံးလျက်ငြိမ်သက်နေသည်ဆီယာဒီလောက်ကျမကိုမယုံသင်္ကာဖြစ်နေရင်ဘာဖြစ်လို့ကျမကိုကြွားရှင်းမပစ်သေးတာလဲထိုစကားကိုသူမနာကျင်ထိခိုက်စွာရေရွတ်တော့အခါဆီယာကအတန်ထွေရီတော့သည် ပဲဖြစ်မလဲကေတီကိုတည်တဲ့အခ í မင်းကကိုမင်မဖြစ်နေရမယ်။ဘာဖြစ်လို့လဲဆိုတော့ကေတီကိုကိုတိတ်ချစ်တာကိုနောက်ပြီးအခုအချိန်မှာကေတီအဖြစ်ချင်းဆုံးဆန်နာဟာကိုနဲ့꽌ရှင်းဖို့ပဲဆိုတာလဲကိုသိနေတာကို။သူမသည်ဆရာမျက်နာကိုစိစိကြည့်ရင်းဆရာနာကျင်ထိခိုက်မိစကားမျိုးဘလို့ပြောရပါမလဲဟုအပြင်းအထန်စဉ်းစားနေ၏။ တို့တော့သူမဤယင်သေးမှာသာထိခိုက်စွာနာကျင်နေရသည်ဆီယာကိုကြွားရှင်းဖို့စံနှားရှိတယ်လို့ဆီယာပြောလာ"ကျမစိတ်မကောင်းပါဘူး"ဒါပေမဲ့အဲ့ဒါအမှန်ပဲမဟုတ်လားကေတီမဟုတ်ဘူးသူမအော်ဟစ်ပြလိုက်ဆီယာကသူမဤစပင်များကိုလက်ဖြင့်ညင်သာစွာခြင်တွယ်ပွတ်သက်လျက်ခြေဆုတင်ပါတယ်ကေတီဟုခတ်တိုးတိုးပြော၏ဆီယာမျက်လုံးမှာစွတ်စွတ်တောက်ပါနေသည် စိယကသူမကိုမကြည့်ဘဲငေးမောကာနှခမ်းခက်တင်းတင်းစိတ်ထား gain စိယဟန်ဆောင်အပြုံးများကွာကြကာစိယရင်တဲ့အထိသူမထွင်းဖောက်မြင်လာရသည်သူမသည်စိယ၏လက်ကိုတွန်းဖယ်ဖို့မကြိုးစားရုံမျှမကသူမလက်ဖြင့်စိယလက်များကိုခတ်ပွားပွားအုပ်ကင်လိုက်သည်ထို့နောက်စိယရင်တွင်နှစ်ဖူးအပ်ကမိနှဲ့ပြလိုက်သည် တို့အခိုက်တွင်ပင်နှဦးစလုံး၏အစိတ်အယုံများမှအဝေးစီတို त त ့ပြန့်လွင့်နေကြသည်ဆရာကျမတို့ပဲအချိန်အထိအခုလိုရံဖြစ်နေကြရအောင်ပါလေကေတီအတန်းကလေးကတူတူအဲ့အဲ့ကလေးထွက်ပေါ်လာ၏ဆရာကသူမကိုလှဲ့မကြည့်ပဲရှည်တတဲကိုငီမော်ရင်းသူမဤကားကိုတင်းနေအောင်ပိုး၍ဖက်လိုက်သည်ထို့နောက်ပင်သက်တစ်ချက်ရှိုက်ကားပြေသည် ကေတီကိုမချစ်လာသေးသည်တမယပေါတတော်ကြာအောင်စဉ်းစားနေတတ်ပြီးမှနောက်တခွန်းထပ်ပြောသည်နောက်ပြီးဟိုတယောက်ကိုကေတီချစ်နေသည်တမယပေါထိုနောက်ပြုံးကနေရင်ခွင်ထဲမှာကေတီကိုတွန်းဖယ်လေရဲ့ထိုင်ရာမှာထထွက်သွားသည်ဆရာနောက်ကထတ်ချက်မကွာလိုက်သွားပြီးချော့မြူတင်မှန်တီးလျက်နဲ့သူမှထိုင်လျက်ကြံနေခဲ့သည် now ตะนี่เน่นะတွင်လဲစစ်တွေတို့เกတီไลဖုကိစ္စဖြင့်နှစ်ယောက်သားစကားများကြရပြန်၏မလိုက်ဘူးဆရာဆရာစိတ်မချရင်ဆရာဘဲခွင့်ပြုပြီးကျမအနာမหนีလိုက်ပေါ့ကျမကစိတ်မချတဲ့လူမဟုတ်ပဲဆရာကဒေါသကိုမြိုသိပ်ရက်ခက်မဲမပြုံးသည်စစ်တွေကိုလည်းမလိုက်နိုင်ဘူးနောက်လာစာစစ်မသွားနဲ့လို့ကိုတားရင်လဲเกတီစွတ်သွားမှာပဲဟုတ်တယ်မို့လား ဘာဖြစ်လို့လဲဆိုတော့စားစစ်သွားရဲနဲ့တခြားအလုပ်တွေပါလုပ်နိုင်သေးတာကိုကေတီစိတ်ကိုအတက်နိုင်ဆုံးထိတ်ထုတ်ကပျော်လက်စကော်ဖီပေါ်မှာအာယုံဆိုင်ထားရည်ပြောပါစီဆရာအကျင့်က"သူမမခန့်ချိမခန့်တာဖြစ်အောင်ပြောမ"စားဝင်အိပြော်တဲ့အကျင့်ကိုနေစိတ်ကိုထိန်ထားကေတီဆရာကကေတီဤဖြန့်ချထားသောသဘင်ပြော့ကလေးများကိုလက်ညှိုးဖြင့်ထိတို့လျက် young ssi lou kha kiti ko ji ni i coffee pagae na khu thae tho coffee ko law thae tho a kha tu ma let nya ne ne tong ni i ku su suae cha ko nyin au le kiti kiti sapin nya ko phwa ka ne kha yan ga siya bat do hlet ji lai i kiti mya lou ma na chin mu ne daw tha ko myin lai ya tho a kha siya a pyong ga yoe yae twa di ma nyin no ba bu siya siya sait chan da da lo da su suae ba lo စစ်တွေကိုမလိုက်နိုင်တာလဲအမှန်ပဲ။စာစစ်သွားမှလည်းအမှန်ပဲ။စာစစ်သွားရင်တည်းသူ့ကိုတွေ့တဲ့အလုတ်ကိုအ ਨੇ ဆုံးတစ်ခါတော့လုပ်မိမှလည်းအမှန်ပဲ။ဆရာမျက်နာကအပြုံးပြောက်သွား၏။ကေတီကိုမကြည့်တော့ပဲကော်ဖီပကံကိုစူးစိုက်ကြည့်လိုက်တော့ဆရာမျက်လုံးများမှာချက်ချင်းမှုံမှိုင်းဤဆက်သွားသည်။ဘာဖြစ်လို့လဲဆိုတော့ကျမကိုအရင်ကတည်းကလင်းရှိပြီးသားမိမတရားအဖြစ်သူမြင်နေတဲ့အချက်ကို မဟုတ်တဲ့အကြောင်းဖြေရှင်းပြဖို့ကျမမတာဝန်ရှိနေလို့ပဲဆရာကသူမဘက်သူပြုံးကနေလှဲ့ကြည့်သည်အဲ့ဒါကမလိုအပ်ပါဘူးကေတီသူဟာသူပါထင်တယ်လိုအပ်တယ်ဆရာအ ਨੇ ဆုံးကျမရဲ့ကုင့်တရားကိုသူသိဖို့လိုအပ်တယ်ဆရာကမြည်ချင်ရည်ချင်ပြင့်ညွေရည်ဤအခုကေတီစူးစမ်းနေတဲ့လောက်ပေါက်တွေကကိုနဲ့ क्वे ပြီးသူနဲ့ယူဖို့ရည်ရွယ်ချက်တွေပဲ ကတီတီတလေးလေးတက်လာတော့တော့တာကိုစွမျိုးချပစ်လိုက်သည်အဲ့ဒီလိုအထင်ခံရတာကျမစိတ်မကောင်းပါဘူးဆရာဒါပေမဲ့ကျမကဆရာနဲ့အကွဲခံနိုင်တယ်တော့မှသူကကျမကိုယူမှာမဟုတ်ပါဘူးအဲ့ဒါကျမသိပါတယ်အဲ့ဒါသူ့မနာနဲ့အတ္တာကိုကျမသိနေလိုပါဒီတော့ဆရာဒီကိစ္စကိုဖူပင်တော့ကရောက်မနေပါနဲ့တော့ဆရာကမျက်လုံးမေ့စင်၍သူ့မကိုကြည့်သည် ကေတီကသူ့ကိုတိတ်ကိုအထင်ကြီးတာပါပဲလား။ထိုဝေပန်ချက်ကိုသူမှဘာမှထင်မြင်ချက်မပေးပါဘူး။ကေတီစရကိုကော်ဖီပကံလှမ်းပေးလျက်စူးစားပြုံးပြလိုက်သည်။တောက်ကြည့်ပါအောင်စရ။တိတ်တော့သူ့မှာမဟုတ်ပါဘူး။စရကကော်ဖီပကံကိုမျက်စံစွာလှမ်းယူပြီးလက်စေးကန်စရအုံနယံစီတို့ပြုံးကနေပေါက်ခွဲပြစ်လိုက်၏။ခွန်ကနေ꽌ပြက်သွားတဲ့ကြောင့်လား။ စရရဒေါ်တာမျက်လုံးတို့ဤအယောင်လက်နေမှုကြောင်းလားထိုတစ်ခုခုကြောင့်သူမရှင်တိတ်တိတ်မျက်စံစွာခုံသွား၏ကော်ဖီပကံလွှင့်ဆင်းသွားရာဇပွဲနှင့်တမန်တလင်းတရှောင်းမှကော်ဖီဇတ်များဖိတ်ဆင်စွန့်တင်လျက်ရှိသည်သူမအလန့်တကြားနောက်ဆုတ်ရလိုက်သည်ဆရာကသူမကိုလှည့်ကြည့်တော့အခါဆရာမျက်လုံးများတပြေးပြေးကြီးဝေလာသည်ကိုသူမတအံ့တဩတွေးလိုက်ရ၏ စိယသူမကိုငေးရင်တဖြည်းဖြည်းပြုံးလာသည်စိယအပြုံးကအပြုံးနဲ့မတူပဲနာကျင်မှုကိုဖော်ပြနေတယ်လို့ရှိ၏စိယသူမအထံတိုးတိုးကလေးသည်လေသံတည့်တည့်မျှသာဖြစ်သွားသည်စိယကသူမကိုလှမ်းပွေဖက်ကသူ့ရင်ခွင်နှင့်တင်းကျပ်စွာဆွဲကပ်ထားလိုက်သည့်အခါသူမစိတ်မထိန်နိုင်ပဲရုတ်တရက်ရှိုက်လိုက်မိ၏မကြောက်ပါနဲ့ ကိုကေတီကိုဘာတခုမှထိခိုက်နေတာအောင်မလုပ်ဘူးစောစောကကိုနေနေကြောင်သွားတယ်နဲ့တူတယ်ထိုနောက်ဆရာတက်ပြင်းရှိုက်လိုက်တယ်ကိုဒီကိုသူမှအတန်မကြားလိုက်ရတော့လဲကိုခန္ဓာလှုပ်ရှားမှုအရာတိလိုက်သည်ကိုကေတီကိုစိတ်ချလက်ချရုံထားလိုက်ပါမယ်နော်ဘာပဲဖြစ်ဖြစ်ကေတီတင့်တော်မယ်ထင်တာကိုဒါလောက်ပါကေတီကစင်ကျင်တတ်တဲ့မိကလေးပဲ စိယကိုငဲကြည့်လိုက်တော့စိယကတည်ကြည်စွာပြုံးနေသည်ထို့ယုံကြည်စိတ်ချသောစိယအပြုံးကသူမကိုမလု့တအောင်တုံနောင်လိုက်တော့ကြူတချောင်းဖြစ်သွားမဲကေတီဝန်းနေစွာအတိအမှတ်ပြူလိုက်ပါသည်